มิงลาบาชิมพยาตะเบ่รอมาก็รอวันฉันเนี่ยซีซั่นตินเสร็จตูเมตมุเว่ဖြစ်ပါတယ်ဖျာตะเบ่รอมาတို့ထေရဝါရနဲ့ဓလိယူရထုံနှန်းစင်လာရဲ့အောက်မှာမရှင်းမလေးနဲ့မိကုန်းနေများစွာရှိပါတယ်ဖျာအဲ့ဒီမိကုန်းနေကိုတပည့်တော်မအားမေးမြန်းလျှောက်ထားခွင့်ပြုပါဖျာတပည့်တော်မသိချင်တာတခုရှိပါတယ်ဖျာတပည့်တော်မလည်းကိုနှဝင်းအဋ္ဌိဒံဝင်ပါတယ်ဖျာတပည့်တော်မတို့ပရိစိတ်ချင်းကိုနှဝင်းအဋ္ဌိဒံဝင်ခြင်းကဗုဒ္ဓရဲ့လမ်းစဉ်နဲ့ကိုက်ညီမှုရှိပါသလားဖျာအဲ့လိုပရိစိတ်တဲ့အခါမှာအကျင့်ရည်အတွက်ကိုဦးစားပေးပြီးတော့မရရအောင်စိတ်နေတာမှန်ကန်တဲ့လမ်းစဉ်ပါလားဖျာဘလို့ကောင်းကျိုးတွေရနိုင်ပါသလဲဖျာဖျားရှိခိုးတဲ့အခါမှာဖျားရှင်ရဲ့ဂုဏ်တော်တွေကိုဖန်မှန်ထက်ထက်ရွတ်ဆိုတာဗုဒ္ဓနှုတ်တတိခေါ်တယ်။တရားဂုဏ်တော်တွေရွတ်ဆိုတဲ့အခါမှာဓမ္မနှုတ်တတိခေါ်တယ်။သံဃာဂုဏ်တော်တွေရွတ်ဆိုရင်သံဃာနှုတ်တတိဂုဏ်တော်လို့ခေါ်တယ်။အနှုတ်တတိ10ပါးထဲမှာပါဝင်တဲ့ဘာဝနာတစ်ခုပဲ။နှုတ်တတိဘာဝနာလို့ခေါ်တယ်။ပရိစိတ်တဲ့အခါမှာလည်းကိုယ်အာယုံပြုထားတဲ့ဂုဏ်တော်တစ်ခုခုကိုနှုတ်ကရွတ်ဆိုတာပဲဖြစ်ဖြစ်စိတ်ထက်ကကြီးညိုပြီးတော့ရွတ်ဆိုတာပဲဖြစ်ဖြစ်အာယုံပြုပြီးတော့ဂုံတော်တစ်ခုတည်းကိုပဲစူးစူးနစ်နစ်ဇန်ထိုက်အောင်ပေါ့အာယုံယူပြီးတော့ဒါပွားများတာအဲလိုပွားများခြင်းအဖြစ်အနုတ္တိဘာဝနာဖြစ်တာပေါ့အချင်းအရေးအတွက်ကိုဦးစားပြီးစိတ်တဲ့ဆိုတာတဲ့ကိုယ့်ရဲ့ဟုတ်လားအခုခေတ်တော့ပရိနဲ့လောက်တော့ပရိအပတ်ရေပေါ့။နာယီမိနစ်နဲ့မှတ်ပြီးတော့ပွားများမယ်ဆိုလို့ရှိရင်လည်းနာယီမိနစ်ပေါ့။ပရိဆိုတဲ့နေရာမှာပရိတခုပဲအာယုံရောက်သွားလို့ရှိရင်ဟောပါပေါ့။လက်ကပရိကိုတစ်မျိုးကုတ်ဝါတာရဲ့ဂုံတော်ကိုဆိုဝါတာရဲ့အနက်ကိုအာယုံပြုဝါတာရဲ့ဆိုတာစိတ်ကသုံးမျိုးလောက်ကုနေတာ။တစ်မျိုးတော့တစ်မျိုးတည်းပဲ။ဒီဂုံတော်ကိုပွားတာกายกรรมวจีกรรมมโนกรรมทั้ง5ตะลุงดีมาหนิပြီးတော့လုံနေတာပဲတသက်လက်ကငြိမ်ပြီးတော့ကွာမယ်ဆိုလို့ရှိရင်အိတ်ငှိုက်တာများတယ်나이ပြည့်အောင်အာထုတ်ဖို့မလွယ်ဗတိကြတော့လက်ကလှုပ်ပြီးတော့ဒီကအကူလေးရှိနေတော့เนาะလှုပ်လှုပ်ရှားရှားနေဆိုတော့ရှားရှားအာထုတ်လို့ရတယ်เนาะအပြစ်တော့မရှိပါဘူးဒါပေမဲ့ဒီအပတ်ရီကိုအာယုံမပြုတ်ဘဲနဲ့ပါဇက်ကကြက်တူရေးစာအန်သလိုဒေါက်တော်ဒေါက်တော်ဒေါက်တော်ဆိုပြီးတော့လုံနေမှဆိုရင်အာယုံမရောက်ဘူးတမာရီလည်းမရဘူးဆိုလို့ရှိရင်တော့သိအကျိုးမကြည့်ဘူးကာယကံဝစီကံကုသိုလ်တော့ရတာမနောကံမှာပါတဲ့အတွက်အသိဉာဏ်ပွင့်ဖို့ဇန်ထိုက်အောင်တမာရီရဖို့ဆိုတာတော့မလွယ်ဘူးဒါကြောင့်မလို့ဘာပဲလုပ်လို့အကုသိုလ်လုပ်တာမဟုတ်တဲ့အတွက်မကောင်းတာမဟုတ်တဲ့အတွက်လုပ်ရင်တော့လုပ်တဲ့လောက်အကျိုးရမှာဟမ်กายกังกุตุလုံရင်กายกังกุตุจุยามาวสิกังกุตุปายင်กายกังวสิกัง2မျိုးกุตุยามโนกังมากุตุปาလို့ရှင်ဇန်ထိုက်လောက်အောင်တမာရီတီပြီးတော့เนาะကံသုံးပါညက်ညီတဲ့กุตุยาအဓိကဘာအလုပ်ပဲလုပ်လို့တို့တွေကအကုตุဆိုလို့ရှင်အင်းတိုင်းအားတိုင်းစိတ်နဲ့မန်းနဲ့စိတ်နှစ်ပြီးတော့နှုတ်ကလည်းပြောเนาะကိုယ်တိုင်းကလည်းအားဆိုင်ပြီးလုပ်ကြกุตุကောင်းမှုကြတော့စိတ်ထဲကအာယုံပြုတ်ပြီးရောဆိုလက်အတန်မထွက်အတန်ဟိုစိတ်ထဲကဆိုပြီးလက်ကလေးကောင်ဒီလိုမလုပ်နဲ့နော်ဗဇက်ကလည်းဆိုအတန်ထွက်ပြီးဆိုကိုယ်အတန်နဲ့ကိုယ်နားထောင်ပြီးတော့ကြီးညိုနေအောင်လက်ကလည်းကုတ်ထားဟုတ်လားဘယ်လောက်အဋ္ဌိဌာန်အဋ္ဌိဌာန်ဆိုတဲ့အတိုင်းအဋ္ဌိဌာန်ပါရမီမြောက်တာပေါ့နော်လက်ကစိတ်ကလည်းတခါဒီအာယုံမှတစ်ပါးတခြားမသွားအောင်လို့တခါလည်းဆူဆူနေနေလှုပ်ကံသုံးပါးညီတော့မြန်မြန်အကျိုးပေးမြန်တာပေါ့ဟုတ်လားကောင်းပါလေဘယ်လိုပဲစိတ်စိတ်မကောင်းတာမဟုတ်တဲ့အတွက်ကောင်းတယ်လို့ပဲဒီလိုအသတ်မှတ်